ငါမပိတရှိဒီနေ့မှာတော့ဆန်ဒီကအမျိုးသမီးတွေအလုံးမခံရတာကြားလိုက်ဘလိုမျိုးခံစားရလဲဆိုတာကိုညီမရေးရပြပြပေးသွားမှာပဲဖြစ်ပါရှင် ကျောက်ချားလေးတွေထပ်ပို့ပြီးဟိုစိတ်များရဲဆိုတာကိုကိုကိုတို့အားလုံးသိကြမှာပါနော်အဲ့ဒီထဲမှာဆက်ဆံနေကြဖြစ်တဲ့အမျိုးသမီးအများစုကတော့ကောင်းလေးနဲ့ပြတ်သွားလို့ဖြစ်ဖြစ်အကြောင်းမျိုးကြောင့်ဆက်ဆံမှုနေသွားတဲ့အခါပရမဥဆုံးခံစားချက်အနေနဲ့အထူးချက်မှုကိုခံစားကြရပါတယ်ဘာလို့လဲဆိုတော့လူတယောက်နဲ့ဆက်ဆံဖို့ပြီးလို့အခြေအနေအကြောင်းကြောင့်ပြတ်ဆဲသွားတဲ့အခါ ကျမတို့စိတ်ကမေးဖြောက်ဖို့ကြိုးစားနေပြီမေခန္ဓာကိုယ်ကမေးဖြောက်ဖို့အင်မတန်ခက်ခဲတာကိုကိုကိုတို့ဒီချာမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ဆက်ဆံတဲ့အခါခန္ဓာကိုယ်ကိုအသုံးပြုပြီးတော့ဆက်ဆံရတာဖြစ်တဲ့အတွက်မေးဖြောက်ဖို့ခက်ခဲတာပဲဖြစ်ပါတယ်ဒါကြောင့်အလုံးမခံရတာကြရင်ပရမဥဆုံးအနေနဲ့အထူးချက်မှုနဲ့စိတ်အစဉ်မပြေမှုတွေကိုပရမဥဆုံးခံစားရမှာလည်းဖြစ်ပါတယ်တတိယအနေန
ဒီကောင်မလေးတွေကလည်းနဲ့အမရပဲကိုကိုရဲ့ညီလေးနဲ့မှအရာတကြားသူတွေအများကြီးရှိပါရဲ့ရှင်တခါတလေကျမတို့အရန်စာလာပြီးထန်လိုက်အခါလည်းနဲ့အသာပြေးပွေအမလို့အမလို့ဖြစ်လာရင်စစ်စစ်လေးကဖောင်ကြလာပြီးအရန်ရလာတဲ့အခြေဖြစ်ကမခံမြနိုင်ဖြစ်တဲ့အထီကိုအရန်ဆူရွာလုံးမာရဲ့ရှင်ဒါကြောင့် ကျမတို့အလုပ်မခံရတာကြာပြီအရန်ထံပြီးစာနေတဲ့အချိန်ဆိုရင်ကျမတို့ရဲ့စိတ်ကတောင်းရောင်းရောက်ဖြစ်နေတဲ့ဒါကြောင့်ကျမတို့ရဲ့ကိုယ်လက်ပုံစံတွေကလည်းတောင်းစီရေမရလို့ပြရခတ်နေမှာပဲဖြစ်ပါရဲ့ရှင်ကဲကိုကိုရိုးရှင်တို့ကောင်းမလေးတွေကိုအကြာကြီးပြတ်မထားကြနဲ့နော်ချိန်တည်တိုင်းသာတမပေးပါရှင်တတ